ว่าดีจีบีประเทศนั้นโอ้ตามวันท่านสามวูรู้ชีดีสุดแล้วจ้าจันทร์ว่าชอบเด็กขามาตะคาเลยโอ้เล่าแข่งขันอะไรสักง่ายๆอยู่เลยบ่เออเซสชั่นนี่เดียร์มาดีโพลิสเอาไว้นะบ่กูก็ไม่โอ้ว่าบ่เนาะกูก็ไม่อ่ะทีวีพรีเซนเตอร์เล่าแก่บ่เนาะครับอะคุณอ่ะก็โหพรีเซนเตอร์เนี่ยนั่นเดี๋ยวยังพูดยากเลยครับเด้พูดยากก้าวเนี่ยไอ้ที่เอล่าล่ะเลยอ่ะบ่รู้เลยสุดแล้วอันนี้ตุ้ยจังว่าเนี่ยคลีมาเลยคลีดีสุดจริงๆนี่presenter လောက်တာပါလေ host ဆိုတာပါလေ mc ဆိုတာပါလေဆိုတာသူတို့မကွဲပြားကြအောင်ဟုတ်ကဲ့ရောနေတော့ဒါလည်းသူတို့အပြစ်မပါဘူးဆိုတော့ဒါကဟိုသူတို့လာရလမ်းကြောင်းထဲမှာဗုဒ္ဓတာလောက်ပဲသူတို့သိနိုင်တယ်တကယ် professional လုပ်နေတဲ့သူတို့ကြတော့အရေးကြီးရယ်လေဟုတ်ကဲ့ဟုတ်ကဲ့ဆိုတော့ mc ရဲ့တာဝန်ဟိုတရားရဲ့နောက်ပြီးတော့သူ့ရဲ့ဟိုဘယ်လိုခေါ်မလဲလက်ရှိလှုပ်ရှားနေတဲ့အချိန်ခါမှာအားနေချက်အားတာချက်ဘာလဲဆိုတာဟုတ် host ကဘာလဲဆိုတာတွေအဲ့ဒါမျိုးပေါ့နော်အခုဘာပဲဖြစ်ဖြစ်ဆရာတယောက်နေနဲ့တင်လာဖူးပြီဆိုတော့ဒါရယ်အများကြီးဖြတ်ကျော်ခဲ့ပြီပြီနော်အဲ့တော့ဒါကတော့အန်တူဟိုပါပေါ့ကိုကောင်းကြီးကိုမေးချင်တာပရိသတ်တွေအတွက်ပါပဲ TV presenter တယောက်ဖြစ်ဖို့လိုအပ်ချက်ကလေးနည်းပြောပြပေးဟုတ်လိုအပ်ချက်တွေကတော့အများတော်တော်များများရှိတာပေါ့နော်အဲ့ဒီထဲမှာကျွန်တော်ဒါကတော့ကျွန်တော်တင်တန်းကိုလာရင်စတင်ပြီးမှာပေါ့နော်โอเคเออ junction square 3ล่ะ MMDC มาจนสาติ้นไปบาดอดิก็တော့ไส้ยังเยียจีบาดโหดิไส้ยังเยียจีบาดโหดิลุงเหงเบ้ဖြစ်ๆหลูจีเบ้ဖြစ်ๆโหตัวน้าถองနိုင်ได้ซวนอาอะมายซงชีมาตัวสกาပြောได้ซวนอาชีตูอีเบ้ลุจินยังเยียลุပြောจินยังเยียပြောซวนอะน้าถองไม่กลางเนาะအဲ့တော့ဒါမဲ့ policy တွေကခုနပြောသူဘယ်နေရာမှာအချိန်အခါပေါ်မူတည်ပြီးတော့လေယူလေသိမ်းပြောပုံဆိုပုံပြီးတော့ hand pan တွေတစ်ခုနဲ့တစ်ခုမတူဘူး anti 2နဲ့ပြောရင်ကျွန်တော်က anti 2နဲ့ပြောနေတယ်ဆိုတော့ပုံစံမျိုးခံစားရတဲ့ဟာအဲ့မှာ anti 2ကိုဟိုကျွန်တော်တကယ်ချင်းလို့ကျွန်တော်သွားပြောလို့မကောင်းအဲဒါလေးစားတဲ့ respect ပေါ့နော်အဲ့မှာစကလုံးသုံးတာကခုနပြောသူဟိုဖောင်းပွားတဲ့စကလုံးတွေထက်စာရင်ထိထိရောက်ရောက်ဖြစ်တဲ့စကလုံးကိုရွေးရတယ်အဲ့တော့ကျွန်တော်တို့ TV presenter တော်တော်များများကအချိန်တနာရီကို mic ပေးပြီးတော့ပြောခိုင်းလို့ရတယ်။ဒါပေမဲ့တမနစ်တည်းကိုဒီကိစ္စကိုပေါ်လွင်အောင်ပြောပါဆိုရင်အရန်ခက်ခဲ။အဲ့တော့ပို့ပြီး duration ကြုံလေသူပြောမယ့်စကားလုံးကိုပို့ပြီးတော့တိတ်တိတ်တည်းပြန်ပြီးတော့စဉ်းစားလေးပဲပေါ့နော်။အဲ့တော့အန်ဒီတူပြောတဲ့မေးတဲ့စကားပြောမယ့်ဆိုရင် TV presenter တခုမှဘာလဲဆိုတော့အဓိကဟိုအလွယ်ဆုံးပြောမယ်ဆိုရင်ကိုယ့်အိမ်ကိုလာတဲ့ဟို visitor တွေကိုဧည့်သည်တွေကိုအဲ့လိုမျိုးကိုကနေဧည့်ခံတဲ့ပုံစံမျိုးနဲ့ပြောလေပို့ပြီးတော့နှွေးထွေးတဲ့အရာသာရတယ်အဲ့တော့လူကြီးပဲဖြစ်ဖြစ်လူငယ်ပဲဖြစ်ဖြစ်အော်အိမ်ကိုလာလေတာပဲဆိုတော့ဟာနဲ့ဧည့်ဝတ်ကြေအောင်ပြီးတော့ကျွန်တော်တို့အိမ်မှာအဘ activity စေလုံးမလဲအဲ့လိုမျိုးပေါ့အဲ့တော့ TV season ကြီးနေတဲ့သူလာလေတဲ့သူကိုလည်းဘာ activity စေရှိတယ်ဆိုပြီးတော့သူ့ကိုကြိုတင်အစီရင်ခံပြပြီးတော့သူနဲ့ကိုနဲ့နှွေးထွေးမှုကိုဖလှယ်နိုင်ရင်ဒီဟိုတင်ဆက်နေမှုကအရန်ကိုဘယ်လိုပြောကြည့်ကောင်းတဲ့ခံစားမှုတသားရေရတယ်ပေါ့နော်တခုက media ဆိုတော့ medium အလဲမှာပဲနေဖို့လိုတယ်ဟိုဘတ်လိုက်လို့မရဟုတ်တောင်းဝန်ယူမှုကတခုစီနဲ့တခုစီနဲ့မတူဘူးเนาะတောင်းဝန်အရေးကြီးရယ်เนาะဟုတ်အဲ့ဒါအဲ့ဒါအခုကိုကောင်းကြီးကိုဒီပရိသတ်တွေအတွက် TV presenter တယောက်ဖြစ်ဖို့ဘာတွေလိုအပ်တယ်လဲဆိုတော့အကြံဉာဏ်လေးကိုကောင်းကြီးကရှင်းပြသွားပြီပေါ့နော်ဟုတ်ကဲအန်တူနောက်ဆုံးမေးခွန်းတစ်ခုလည်းမေးချင်သေးတယ်ပေါ့နော်အဲ့ဒါဘာလဲဆိုတော့အခုလက်ရှိပေါ့နော်weekly ပေါ့ဟုတ်ဒီ dancing with the star ဟုတ်နော်အဲ့ရဲ့ဒီဖန်တီးမှုလေးမှာပေါ့နော်အားပေးတယ်အန်တူကဟုတ်ကဲ့ကဲဘာလို့အားပေးလဲဆိုတဲ့ခါကျတော့အန်တူတူအဲ့ဒီ dancer နဲ့ပတ်သက်ပြီးရင်သူတို့ရဲ့ပေါ့နော်ဟောဘယ်လိုခေါ်မလဲဟိုအားနည်းချက်တူပေါ့သူတို့ရဲ့အားနည်းချက်ဆိုတော့သူတို့ကမတော်လို့မတက်လို့အားနည်းချက်ပြောတာမဟုတ်ဘူးသူတို့ခေတ်ဥအချိန်ကာလတစ်ခုမှပေါ့နော်သူတို့ရန်စူးစားကြတယ်ဟုတ်တယ်ဟုတ်တယ်အဲ့မှာနာမည်နဲ့ထုတ်ဖို့ပြောမယ်ဆိုမှအများကြီးပဲဟုတ်တယ် dancer ကနော်အဲ့မှာ Uranian dance ကဆိုလဲဟုတ်တယ်အဲ့လိုမျိုးနာမည်တွေအများကြီးရှိပါတယ်တော်တော်လေးတော်ကြတယ်အဲ့ဒါက
အန်တီတို့အဲ့အချိန်မှာမြန်မာနိုင်ငံထဲမှာတိတ်ပြီးတော့အင်တာနက်နဲ့တိတ်ခင်မစားတဲ့ခါကျတိတ်လည်းမရောက်သေးသူတို့ရုပ်ရှင်တွေဘာတွေလောက်ပဲသူတို့ဟိုဟာဖြစ်တဲ့အချိန်မှာနော်အရန်ကလေးရတော်ကြတယ်ဒါပေမဲ့သူတို့မြေတောင်မြောက်ပေးဖို့ supporting လုပ်ပေးဖို့ဆိုတော့ဘယ်ဘက်ကမှမလာဘူးဟုတ်တယ်အဲ့ဒါကိုအန်တီတို့ကနေပြီးတော့သူတို့တော်တယ်ကြိုးစားတာကြည့်ပြီးတော့လူငယ်လေးတွေအားတက်အောင်လို့ပေါ့နော်အန်တီတို့ interview တွေလုပ်ပေးမယ်ပေါ့အဲ့အချိန်ကတော့ printed media ကိုဟုတ်တယ်ပြီးတော့မှလာ channel လာအောင် channel နဲ့ channel လိုက်ပေါ့အန်တီကြိုးစားကြည့်တယ်private media ကြတော့မြန်မာမှုမြန်မာရင်ကျေးမှုမှာအကမှန်တွဲလို့ရှိရင်ဒီအကားတွေသူတို့ကခွင့်မပြုဘူးဟုတ်ကဲ့ဟုတ်ကဲ့အဲ့တော့ကလေးတွေကဘယ်မှာသွားပြီးတော့သူတို့အားထားရလဲဆိုလို့ရှိရင်ဒီ promotion ပွဲတွေ launching လုပ်တဲ့နေရာတွေမှာအဲ့ဒါလည်းသူတို့ခေါ်အောင်မှဟုတ်တယ်အဲ့တော့သူတို့မှအဲ့မှာသွားပြီးသူတို့ရဲ့အစွန်းတွေထုတ်ပြရတယ်ကားပြကြရတယ်အဲ့တွေရဲ့ era ခေတ်ကာလကြီးတစ်ခုအချိန်ကာလကြီးတစ်ခုခုဆို2019ပေါ့နော်2019ရောက်နေတဲ့အချိန်မှာဟိုခေတ်ကဆိုလို့ရှိရင်10နှစ်လောက်ရှိမယ်15နှစ်လောက်ရှိမယ်အဲ့ကလေးတွေအသက်ကိုကြည့်ကြည့်လိုက်တော့ဟုတ်ပြီသူတို့ရဲ့ကြိုးစားမှုတွေကတချို့ကအလဟတဖြစ်ကုန်တယ်ဘာလို့ဆိုတော့အသက်အရွယ်တွေကလည်းဟိုဖြစ်ကုန်တယ်ပေါ့နော်ဆိုတော့အချိန်မှာဒီချိန်မှာကိုကောင်းကြီးကအဲ့ဒါကြီးကိုပြန်လှည့်ပြီးတော့ပေါ်ထုတ်လိုက်တယ်ဆိုရင်အင်မတန်မှအကဝါနာပါတဲ့ဒီဝါနာရှင်တွေပေါ့နော်ဟိုသူတို့လည်းအရန်အားရမယ်ဝင်းနေတာကြမယ်ဒီပြိုင်ပွဲကြီးလည်းအောင်မြင်မယ်လို့အတူတင်တယ်ပေါ့နော်အဲ့တော့ဒီ idea ဘယ်လိုလုပ်ရလဲဟုတ်အဓိကတော့ဒီကတော့ဟိုနိုင်ငံတကာမှာနာမည်ကြီးတဲ့ program ပေါ့เนาะအဲ့တော့အစောကြီးကဟိုကဘာမှာဟိုနိုင်ငံပေါင်း450မှာပေါက်နေပြီသားဆိုတော့ဒါဟို copyright ဝယ်ပြီးတော့ဟို BBC ကနေဝယ်ပြီးတော့တခါလေးပြတယ်ဆိုတော့ idea ကတော့နိုင်ငံတကာမှာ BBC က idea ပေါ့เนาะအဲ့တော့ကျွန်တော်တို့ဒီမှာလက်ရှိအရလို့ Australia version တွေပေါက်နေတယ်ဟုတ်လားဟိုတချို့နိုင်ငံတွေမှာလည်းအိန္ဒိယနိုင်ငံတွေမှာလည်းပေါက်နေတယ်အဲဒါကကျွန်တော်တို့မြန်မာနိုင်ငံမှာမရှိသေးတဲ့ဟိုဘောလို့ဈေးကွက်တစ်ခုပေါ့နော်အဲဒီအတွက်ပြီးတော့တချို့အဆိုရော်တွေဖြစ်ချင်နေဆိုရင်တချင်းဆိုပြိုင်ပွဲတွေများနေပြီအဲ့တော့အကနဲ့ပတ်သက်တဲ့ဟာကိုကြတော့မရှိသေးတာဖြစ်တဲ့အတွက်စလုပ်ကြည့်ရတဲ့ဘောပေါ့နော်အဲဒီအချိန်မှာမှဟိုအကကြီးပဲပြိုင်ပွဲတွေပဲလုပ်မယ်ဆိုရင်နည်းနည်းဟိုဘယ်လိုပြောမလဲအဲဤတာထက်ဟိုဒီအကကိုအကဲဖြတ်တဲ့ခါမှာကြာရင်ဘယ်လိုအချက်လေးနဲ့အမှတ်ပေးရလဲဆိုတော့အရန်ကိုလည်း confuse နေနေဖြစ်တယ်ပေါ့နော်ဒါပေမဲ့အနုပညာရှင်နဲ့တကယ်အကပညာရှင်နဲ့ပေါင်းလိုက်တဲ့ခါမှာအဲ့ဒါဆိုရင်တော့ကျွန်တော်တို့ပေးရတာ voting ပေးတဲ့ system ရောဟိုဘက်ကဒိုင်လူကြီးကပေးတဲ့ပုံစံရောနှစ်ခုပေါင်းပြီးတော့ပေးတဲ့အတွက်ဆုံးဖြတ်ချက်လေးကတတတတာနဲ့အလိုဘယ်လိုပြောတိတိတတာဖြစ်လာတယ်အဲ့တော့အရန်ကြီးဖိအားပေးပြီးတော့လုပ်စရာမလိုဘူးပရိသတ်ကလည်းကြိုက်ရင်50ရာခိုင်နှုန်းတာဝန်ရှိတယ်။ဒိုင်လူကြီးတွေကလည်းကြိုက်ရင်50ရာခိုင်နှုန်းရှိတော့ဒီအစီအစဉ်လေးကမဆိုးဘူး။ဒါပေမဲ့အဲ့ Dancing with the Stars ကဘာကြောင့်ကျွန်တော်လက်ခံတာလဲဆိုတော့ကျွန်တော်ရဲ့ဟောပေါ့ live stream တဲ့အခါမှာပုံမှန် money drop လို့မိသားစုပြိုင်ပွဲလို့ကကြိုရိုက်ထားတာ3လစာလောက်ကိုကြိုရိုက်ထားတာ။ live ဒါကတကယ် live တွင်တာ။မှားလို့လည်းမရဘူး။သူ့အချိန်ဒီပေါ်မူတည်ပြီးတော့အများကြီးကျွန်တော်ကတာဝန်ရှိတယ်။အဲ့အဲ့အတွက်ကျွန်တော်အဲ့စိန်ခေါ်မှု challenge ကိုလက်ခံလိုက်တယ်။ဒါပဲပေါ့အဲစိန်ခေါ်မှုတမတခုအကြံပေးချင်တာလေအန်တူကဘာပြောချင်တာလဲဆိုတော့ wrong person မဖြစ်စေချင်ဘူး right person ဖြစ်စေချင်တယ် just share เนาะဆိုတော့ right place အဲ့လိုမျိုးပေါ့နေရာမှန်လူမှန်ဥပမာပေါ့ photogenic ပြိုင်ပွဲဆိုရင်အန်တူကပထမအဦးဆုံးဦးစားပေးရတော့ photographer တွေလေဟုတ်ကဲ့ဟုတ်ကဲ့အဲ့တော့ပေါ့ဟိုဒီ dancer ပတ်သက်လို့ရှိရင်လေတကယ်ဟုတ်ပါတကယ်မကျွမ်းကျင်ဒီတဲ့အောင်တော်မှာ in touch မများဖြစ်နေတဲ့ဒူရွေးချယ်နိုင်ဖို့လိုအပ်တယ်ဆိုတာအန်တူထင်တယ်မှားမလားတော့မသိဘူးပေါ့နော်ဩဟုတ်အဲကြောင့်လေခုနပြောသူအနုပညာရှင်လည်းပါတယ်ဆို sorry ဒီလို stars ပေါ့ star တယောက်လည်းပါတယ် professional dancer လည်းပါတယ်ဆိုတော့ဒီသူတို့နှစ်ယောက်ဖန်တီးတဲ့အခါမှာတကယ် professional နီးရအကဲဖြတ်မှာတော့ဒိုင်နေပေါ့နော်ဒိုင်နေကလည်းတကယ်နာမည်ကျော်ကြီးပဲဒါပေမဲ့ဒီဘက်ကပရိသတ်ကကြတော့ကိုကစရာမလိုဘူးအကအကြောင်းလည်းသိစရာမလိုဘူးဒါပေမဲ့ तू ကြိုက်ရင်မျက်လုံးထဲမှာ entertainment ဖြစ်ရင် vote ပေးတော့အဲအဲ့လိုဆိုတော့အဲ့နှစ်ခုလေးပေါင်းနေရဆိုတော့ဟုတ်ဟုတ်ဆိုတော့ judge ကကြတော့ professor ကဟိုတကယ်ကိုကျွမ်းကျင်တဲ့ skill ဖြစ်တဲ့ judge ကရွေးချယ်မှုပေါ့ဟုတ်တယ်ဆို star ခေါ်တဲ့ celebrity တွေရွေးချယ်မှုပေါ့ဟုတ်တယ် star တို့ celebrity ကြတော့လည်းသူတို့ကမျာတော့အဖြစ်ဒီအမှုပညာနဲ့ကမစိမ့်ဘူးလေမင်းကထိတွေ့နေရတယ်သူတို့ကိုယ်တိုင်နဲ့လှုပ်ရှားနေရတယ်ပေါ့နော်ဟုတ်သူတို့ကိုယ်နိုင်ကလည်းအတွေ့အကြုံတွေကအဲ့လိုပေါ့ကိုယ်တိုင်ဟိုကမဖြစ်တာတောင်မှinterest ဖြစ်နေရတယ်ကြည်နေရတယ်တွေ့နေရတယ်တွေ့ထိနေရတယ်ပေါ့လေဆိုတော့မစိုးပါဘူးအဲ့ဒါလေးဟုတ်ကဲ့ဟုတ်ကဲ့ထည့်ထားတာလေဟုတ်အဲ့တော့ဘယ်လောက်ထိမျော်တင်ထားလဲဒီ dancing with the star နဲ့ပတ်သက်အဓိကကကျွန်တော် TV program လောက်တိုင်းပေါ့နော်
လောက်တိုင်းကျွန်တော်ဆိုတဲ့လူကြီးဆိုတဲ့ဟိုကောင်းထက်ဇော်ဆိုတဲ့ဟာကြီးကိုကျွန်တော်အမှန်တိုင်းတော်တော်များများကျွန်တော်တင်ဆက်တိုင်းကြည့်မှာပါဟိုကျွန်တော်ကောင်းထက်ဇော်ပါဆိုပြီးမိတ်မဆက်ဘူးဟုတ်ဆိုကျွန်တော်နာမည်ထက်ဒီအစီအစဉ်တစ်ခုနဲ့လူတယောက်ဖြစ်ချင်တာသွားမယ်စားမယ်ဆိုရင်လုံးဝအဆပ်ပုတ်ကြီးလို့မြင်စေချင်တယ်အဲ့ဒါကျွန်တော်လိုချင်တယ်ဆိုတော့တကယ်စားမယ်ကောင်ကြီးဆိုပြီးတော့မြင်စေချင်တယ်အမ်ထားပါတော့ငါးတန်းနဲ့ပြိုင်ဘယ်သူနိုင်ဆိုရင်ခလီတွေချစ်တဲ့ចောင်းសៀយីလို့မြင်ခြင်း ਨੇ စတင်ပါပြီဆိုပြီးတော့လေအဲ့ဒီတော့မှတပည့်ဖြစ်လိုက်ရတယ်ဟုတ်တယ်အဲအဲ့လိုမျိုးပေါ့ဒီမိသားစုပြိုင်ပွဲမှာဆိုရင်ဟိုလူတွေကိုစစ်ထိုးတဲ့ပြီးတော့ဟာတတွေလုတ်တဲ့ခတ်တီတီနဲ့ပောက်ကြရတွေဖြစ်တဲ့အဲ့လိုမျိုးလူကြီးနေနဲ့ဟိုပြောင်ပြောင်ပြက်ပြက်ဖြစ်တဲ့လူကြီးနေနဲ့မြင်ခြင်း ਨੇ ဟိုကောင်းထက်ဇော်ဆိုတဲ့ဟာကိုခဏမေ့ပြီးတော့အစီစဉ်နဲ့ကနေသူနဲ့တဟဇာတာဖြစ်တဲ့လူတယောက်နေနဲ့ပဲဖန်တီးနေတာပေါ့နော်ဟိုမိသားစုပြိုင်ပွဲရဲ့ဟိုပါပေါ့တင်ဆက်တဲ့ပုံစံတစ်မျိုး money drop ကတစ်မျိုးဖြစ် money drop ဆိုရင်လည်းခုနပြောသလိုသူကဘူးသူတရင်းနဲ့လာပြိုင်တာဖြစ်တဲ့တွေ့ကျွန်တော်ထက်ဂုံသိက္ခာကြီးတဲ့သူတွေအသက်ရွယ်ကြီးတဲ့သူတွေအများကြီးပါတယ်အဲ့တော့လာတဲ့လူတွေကတခါမှလည်းမမြင်ဘူးတဲ့သူတွေဆိုတော့အဲအဲ့နဲ့သဟဇတာဖြစ်အောင်လုပ်ရအဲ့တော့အစမှဘယ်လိုလုပ်မလဲအဆုံးမှဘယ်လိုလုပ်မလဲဆိုပြီးတော့ကျွန်တော်လိုချင်တဲ့ drama တွေကိုကျွန်တော်အဲ့စင်ပေါ်မှာ10မိနစ်လောက်အချိန်2မိနစ်လောက်အချိန်မှာရအောင်ဖန်တီးရတာကောင်းတဲ့ဆိုတော့ဖျောက်ထားလိုက်တယ်ကောင်းတဲ့ဆိုဆိုတော့လက်မထောင်နေတော့ကျွန်တော်သွားပြီးမရှိတော့ဘူးအဲ့ကြောင့်ပရိသတ်ကလည်း14မိနစ်တတိုင်းကြည့်နေရဆိုတော့သူကကောင်းတက်ဇော်ဆိုတာထက်အစီအစဉ်တစ်ခုပေါ်မူတည်ပြီးတော့နောက်တစ်ယောက်ပြောင်းပြောင်းသွားတဲ့ပုံစံမျိုးခံစားပြီးတော့လိုက်ကြည့်ရပါတော့ကျွန်တော်ကတစ်ခါလာလဲဒါပဲတစ်ခါလာလဲဒါပဲဆိုရင်တေးကြတဲ့အကြာကြီးမခံဘူးအဲကြောင့်ကျွန်တော်ဒီနောက်တစ်မျိုးခံစားပြီးတော့လူတစ်ယောက်ပြောင်းနိုင်တဲ့စိတ်ဖြစ်နိုင်မှလူတွေကဟိုမယိုးမှာလीမှန်ပါအဲ့တော့ဟုတ်အဲ့ဒါတော့အရန်ရေးကြည့်ဆုံးမယ်လို့ထင်တယ်ညပညာအတ်ဆိုတာပါပဲဟုတ်တကယ်တမ်းကျတော့တကယ်ဖန်တီးတဲ့လူပဲသိတယ်လေဒီဟာဟုတ်တကယ်ဖန်တီးပြီးတော့တကယ်ပြိတ္တတွေကြိုက်သွားပြီဆိုလို့ရှိရင်ကိုအောင်မြင်မှုအားပေးတာလည်းပြိတ္တပဲအဲ့ဒါညာလို့မရဘူးဒါအထက်မှာအဲ့တော့ပြိတ္တကအရေးကြီးရပါတော့ဆောစောတော့ပြောတဲ့အထက်မှာပြိတ္တကဘာပညာမှဟိုကဖြစ်စရာမလိုသူကြိုက်ပြီးရေးဆိုရင်တခုခုရှိလို့ဝကြိုက်တာပဲဟုတ်တယ်ဟုတ်တယ်အလကားတော့ကြိုက်မှာဟုတ်တယ်ဟုတ်တယ်အဲ့ဒါကြောင့်ကျွန်တော်လည်းဘယ်သူမှအမှအထင်မသေးဘူးဟုတ်တယ်တကယ်ကိုမှန်ပါတယ်ဟိုအများကြီးဟိုဘယ်လိုပြောမလဲပြောင်းလဲနိုင်တယ်ပေါ့နော်လူတွေကသူတို့ရဲ့အခွင့်အရေးဒီအချိန်အခါပေါ့နော်မကြုံသေးလို့သာအဲ့လိုမျိုးဖြစ်နေတာပေါ့နော်ဒါကြောင့်မမျော်လေးတဲ့အချိန်အခါမှာလူတိုင်းအများကြီးအောင်မြင်နိုင်တယ်အများကြီးကြီးပွားနိုင်တယ်ဆိုတာတော့ကျွန်တော်လက်ခံလာတယ်အဲ့ဒါကြောင့်တချို့ကြတော့လေဒါကတော့ကိုယ့်ရဲ့အတ္တစိတ်လည်းခေါ်မှာပေါ့နော်မစ္စတရီစိတ်လည်းခေါ်မှာပေါ့ဒီကောင်ဒီမျိုးသမီးလကားအောင်တာအောင်မြင်တော့တာဘာအရေးချင်းမှလည်းမရှိဘူးဆိုတော့ပြောရတဲ့လူတွေရှိတယ်ပြောရတဲ့လူတွေရှိတယ်သူတယောက်အောင်မြင်ပြီဟဲ့ဆိုတာအရေးချင်းတစ်ခုခုရှိလို့ပါရမီတစ်ခုခုရှိလို့ဒါလည်းအောင်မြင်တယ်လို့စလို့ရတယ်ဟောအေးမညာလန်းကတော့ပြိတ္တအားပေးခြင်းဒီဒါအောင်မြင်မှုတစ်ခုပဲဟောဟုတ်တယ်နော်ဟောကျွန်တော်တို့ဒီဟောပေါ့ပရဇနာလမ်းကြောင်းနဲ့ပတ်သက်ပြီးတော့ကျွန်တော်ပြန်သုံးသပ်မယ်ဆိုရင်သူကဘာလဲဆိုတော့ဒီကျွန်တော်တို့ကိုတင်တန်းကနေအဲ့လိုမျိုးဟာဒုံကောင်းတဲ့ဇော်ဆိုတာကြီးကိုပုံစံကြီးကိုဟိုဘယ်လိုပြောပလတ်စတစ်ကော်ကြီးနဲ့အဲ့အတိုင်းပဲဖြစ်ရမယ်ဆိုပြီးတော့အမိန်ပေးခဲ့တာမဟုတ်သူကဘာလဲဆိုတော့ professional skill နဲ့ academic skill နဲ့ဟိုကိုယ့်ရဲ့လုပ်နေရင်းနဲ့ဆိုတာပြန်ပြီးတော့သင်ယူရတာ absorb လုပ်ရတာကြီးပါတယ်ဗောနော်အဲ့တော့အဲ့ဒါကြောင့်ကျွန်တော်တို့တယောက်နဲ့တယောက်ဟိုပုံစံသွားပြီးတော့ကူးလိုက်ပြီးဆိုတော့အဲ့လူကဟိုဘယ်လိုပြောမလဲအလုပ်လုပ်ရတဲ့အခါမှာသူဘောင်ကျင်းသွားနိုင်တယ်အဲ့ဒါကြောင့်ကျွန်တော်တို့ဒီဟိုမီဒီယာတွေသွားမဲ့သူတွေကသူများထက် innovative ဖြစ်တဲ့ creation လုပ်ချင်နေဆိုရင်တေချာတစ်ခုကတော့ကိုယ့်ရဲ့ mobile hand ကိုကိုယ့်ရဲ့ style ကိုယ့်ရဲ့သွားမဲ့ trend ကိုတည်တည်ချာချာကိုတိဆောက်ဖို့လိုတယ်အဲ့တော့မအောင်မြင်သေးလဲဘာမှမဖြစ်ဘူးလို့ဟုတ်ဒါပေမဲ့အရေးကြီးတာဟို Andy 2ကတော့ကျွန်တော်အဲ့လိုအောင်မြင်နေအောင်မြင်နေအချီးကျူးနေရကျွန်တော်ကိုယ့်ကိုယ်ကိုအောင်မြင်နေမတင်သေးဘူးအဲ့ဒါဟိုရင်ဆက်အောင်မြင်အောင်မှာဟောဆိုဘာဖြစ်လဲဆိုလူတယောက်ကျွန်တော်ဖေးလဲပြောလက်မထောင်လိုက်တဲ့နေရာကြာချုံးနေနေပဲပြီးတော့ဤတငယ်ဒီရဲ့စီကဲသူချောမွေရာဤတဲ့အရာရာလူတိုင်းနဲ့အစဉ်ပြေအောင်နေရမယ်တဲ့အဲ့တော့ဟိုအရင်ကိုကိုကိုနှိမ့်ချပြီးတော့လေဟာဆိုလိုက်ပြောစရာလည်းမလိုဘူးကို့နေရာမှာကိုရတာတဲ့အနေထားလေးမှာကိုနဲ့ပတ်ဝန်းကျင်တွေကိုဘယ်လောက်အကျိုးပြုနိုင်လဲဆိုတော့အဲ့ဒီ flexible ဖြစ်တဲ့စိတ်လေးပဲထားပါဘာအဓိကကတော့ဟိုဘောနော်ဟိုဒါကတော့ဟိုဘောတကယ်တရားတော်နဲ့လည်းပြောမယ်ဆိုလူဟာကိုစစ်ကိုကိုတည်နေဖို့လိုတယ်ကိုရင့်ကျက်သွားလို့ရှိရင်ရင့်ကျက်နေလို့ရှိရင်ဆောစောတော့ဟိုကိုကောင်းကြီးပြောတဲ့အချက်တည်းကသူ့လိုလိုမင်းမင်းပျောက်ွယ်သွားမယ်ကိုဖန်တီးစရာတော့မလိုဘူးကိုရင့်ကျက်ပွဲလိုတာ
ไอ้လက်မထောင်နေဆိုတာလည်းမရင်ကျက်လို့ထောင်တာကိုယ်စိတ်ကိုကိုမသိလို့ဘာပဲလို့တော့ကိုယ်စိတ်ကိုကိုသိနေကိုအရေးကြီးတယ်ဆိုတာအဲ့ဒါပါပဲကဲဒီနေ့ဒီလောက်ပဲတော်လိုက်ကြရအောင်ဟုတ်ဟွန်းကျော်ကြရအများကြီးလားမဟုတ်ပွဲတွေကျင်းပါပြီးတော့ထပ်ပြီးအောင်မြင်လာပြီးလို့ရှိရင်အဲ့ဒီမှာလေအကောင်အဆိုးတွေပြောကြရအောင်ဟုတ်အဓိကတော့အခုဒီမှာကြည့်နေတဲ့ပရိသတ်ကကျွန်တော်ကို TV host TV presenter အနေနဲ့ပဲမြင်တာပေါ့နော်တခြားကျွန်တော်လှုပ်ထားတဲ့အရာတွေလည်းအများကြီးရှိပါသေးတယ်လို့ ND2 ထပ်ပြီးတော့မေးလို့ရပါသေးတယ်အဲ့ဒါတော့ပရိသတ်သိမသိသေးဘူးပေါ့နော်အဲ့ဒီဘာဖြစ်လဲဆိုကျွန်တော်အဲ့လိုအောက်ကနေစပြီးတော့စူးစမ်းရတဲ့ struggle လုပ်တဲ့ဘဝကိုကျွန်တော်ကဟိုအမြဲတမ်းခုံမင်းလို့ပါအဲကြောင့်အခုစူးစမ်းနေသေးပါအဲ့တော့ကျွန်တော်အမားတွေရှိလဲဆိုရင်လည်းနားလည်ပေးပါလို့ဒါပေမဲ့ကျွန်တော်သိကြတယ် audience ရဲ့ပြန်ပြီးတော့ feedback ကိုတော့အမြဲစာဖတ်တယ်အဲပြီးတော့အဲ့ audience ကအရေးကြီးတာအရန်ကောင်းတဲ့တခါလေကြာရင်ကျွန်တော်ကိုဟိုဘယ်လိုပြောမလဲ power တွေပေးတဲ့လူတွေလည်းရှိတယ်ပေါ့နော်အဲတချို့ဆိုရင်ဘေးနားမှာတကယ် professional မဟုတ်ပေမဲ့လည်းသူတို့မတော်ဆကျွန်တော်ပုံမှာပေးလိုက်တဲ့ comment လေးတခုကကျွန်တော်ဘဝကြီးတခုလုံး changes ဖြစ်သွားနိုင်တယ်အဲ့တော့အဲ့ဒီဟာတွေလေကျွန်တော်အလိုစာအုပ်ဖတ်တယ်လို့ပဲပေါ့နော်ပရိသတ်ကိုပြန်ပြီးဟိုဗီဒီယိုမဂ္ဂဇင်းလို့ပဲလိုက်လေ့လာနေရတာပေါ့နော်ဟောဟောမြဲအင်တက်ဖြစ်နေတာပေါ့နော်ဆိုတော့ဟိုအမင်းတဲ့လူတယောက်ကတော့အဲ့ဒါပြောတာလေလွယ်လွယ်နဲ့မရဘူးဆိုတာဘက်စုံကိုကိုကိုလည်းပြန်ကြည့်ရတာပေါ့နော်ကိုကိုကိုလည်းပြန်လေ့လာရတယ်ကိုကိုကိုလည်းပြန်သိနေရတယ်ပေါ့နော်ဟောဆိုတော့အရေးကြီးဆုံးကတော့ဘဝမမြင်နဲ့အာသိကြတယ်လုံးဝအဲ့တော့ဘဝမမြင်လို့မရဘူးအဲကိုကိုကိုဘဝမမြင်မှာဆိုလို့ကျွန်တော် Facebook မှာတော့တိတ်ပြီးပုံအမြဲတမ်းမတင်ဘူးဘာလို့ဆိုတော့ခဏခဏတင်လေဟာကိုဟောပါအရန်ကိုကိုကိုချိန်နှက်နေပြီလို့ထင်မှာဆိုလို့ကိုကိုကိုငါအဲ့လောက်မချိန်နှက်သေးဘူးငါဒီအဲ့လောက်မအောင်မြင်သင့်မအောင်မြင်သင့်သေးဘူးဘယ်ချိန်ကြမှာဆိုအဲ့လိုမျိုးဆိုတော့ကျွန်တော်အားကြောင့်ကျွန်တော်ကဖျားရှိခိုးရင်ဥချလိုက်ပြီဆိုတော့ねဒါမာနကိုရှော့ချလိုက်တဲ့သဘောပဲဟုတ်အဲကြောင့်မနေ့တိုင်းညတိုင်းအဲ့လိုမျိုးပေါ့ဟိုဒါသူကိုအယူနေသူပေါ့နော်လူတိုင်းအဲ့လိုမျိုးစူးစမ်းနိုင်တယ်လူတိုင်းအဲ့လိုမျိုးဖြစ်နိုင်တယ်အဲတစ်ချိန်ချင်းကြာရင်အခွင့်အရေးတွေလာမှာပဲလုံးဝလက်မလျှော့ဖို့လိုတာ never give up အဲ့ဒါပဲအရေးကြီးဆုံးပဲโอเคအထင်ရပြည့်တတ်တို့အကြိုက်ပေါ့နော်အမြဲတမ်းသူတို့ကနေပြီးတော့ဟိုကိုကောင်းကြီးနဲ့အင်တာဗျူးလုပ်ပေးပါလို့တောင်းဆိုနေတဲ့ပြည်သက်တွေအတွေ့အန်တူတွေပီတီဖြစ်ပါတယ်ကြည်လဲကြည်နှက်ပါတယ်ပြည်သက်တွေလည်းကြည်နှက်လိုက်မယ်လို့ထင်ပါတယ်ရှင်